ရေစာအကျဉ်းစာပဲကြာတို့နှစ်ယောက်သွားလျှောက်ကြမယ်ရာလုံသားတို့အလိုရှိသည်ကျွန်တော်တို့နှစ်ယောက်ထဲကတယောက်ယောက်ကိုရာလုံသားဖြင့်ခန့်ပါခမမင်းတို့ရာလုံတက်သလားကျွန်တော်ကကျွန်းကျွန်းကျင်ကျင်လုံတက်ပါတယ်ကျွန်တော်ကတော့အတင်းတင်ပါပဲလုံရင်းနဲ့ကျွန်းကျွန်းကျင်ကျင်တက်ဖို့စူးစမ်းပါမယ်အေးငါကတော့တယောက်ပဲလိုချင်တာအခုနှစ်ယောက်ဆိုတော့မင်းတို့တလားစီစမ်းသက်လုံခိုင်းမယ်ဟုတ်လားဟုတ်ကဲ့ဟဲ့ဖိုးခွေးငါစမ်းသက်လုံခိုင်းတဲ့နှစ်ဦးကိုမင်းကသူတို့ဘလို့လုပ်တယ်စ조사တယ်ဆိုတာလိုက်ချောင်းရမှာကြားလားဟုတ်ကဲ့တော့ဖြင့်အတင်းတင်ကျွမ်းကျင်သူကဦးစွာလုတ်ကင်သည်အတင်းတင်ကျွမ်းကျင်သူမို့တီးနှံများအတင်းတင်သာထွက်ဤသို့တော်သူသည်စ조사လုတ်ကင်သည်တလားပြေတော့ကျွန်တော်စ조사လုတ်ကင်တဲ့တီးနှံများစည်ရင်နဲ့ရောင်းချငွေများကိုအပ်ပါတယ်အိမ်အိမ်ဒို့နောက်ရာလုံငန်းကိုပိုင်ပိုင်နိုင်နိုင်ကျွမ်းကျင်ကျင်ကျင်လုံနိုင်သူကဝင်လုတ်သည်သူက조사သည်လုပ်ငန်းကျွမ်းကျင်သူမို့ရထွက်တင်းနှံများပုံမို့ထွက်ရှိသည်ထွက်ရှိသောတင်းနှံရောင်းချငွေများမှလည်းပထမဝန်လေးထက်တာလွန်များပြလေသည်တို့ဖြင့်တလားပြေပြန်နော်အေးမင်းစရင်ကပထမကောင်လေးထက်တာလွန်ပါသေးတယ်ဒါဖြင့်ကျွန်တော်ရွေးလိုက်ပြီပေါ့မရွေးဘူးပထမကောင်လေးကိုပဲရွေးလိုက်ပြီဗျာဘာဖြစ်လို့ကျွန်တော်ဟာလုပ်ငန်းနဲ့ကျွမ်းကျင်နဲ့ပုံလဲထွက်တယ်ကဲဖိုးခွေရှင်းပြလိုက်ပါပထမကောင်လေးကအလုပ်ကိုရိုးရိုးသားသားစူးစမ်းလုပ်ပြီးလုပ်တဲ့အပြင်အကျင့်စာရိတ်တရာလည်းကောင်းတယ်ဒုတိယကတော့လုပ်ငန်းကျွမ်းကျင်တယ်လို့တီးနှံပုံမိုးထွက်ရှိပေမဲ့တီးနှံတွေကိုအိမ်စားဖို့ယူသွားတာတို့မှမှန်မကန်စရင်လိန်ပြတာတို့ကိုတွေ့ရပါတယ်ကဲရှင်းပြီလားမတော်မတတ်တဲ့သူကိုတော်အောင်တတ်အောင်တင်လို့လွယ်တယ်အကျင့်မကောင်းတဲ့သူကိုကောင်းအောင်လုပ်ဖို့မလွယ်ဘူးဒါကြောင့်ပထမကောင်လေးကိုပဲယူလိုက်ပါတယ်